တော့ပါမယ်ပေါ့အစီအစဉ်တက်ကလေးကဘလို့ join နိုင်နေဘလို့လုံးနိုင်နေဆိုတာ join တော့ပါမယ်အဲ့လိုဆိုတဲ့အခါကျတော့ player နာ2020 program ဖြစ်တဲ့ online program မှာကျတော့ IT မှာ basic ပိုင်း advanced ပိုင်းနဲ့ developer ပိုင်းဆိုပြီးတော့3 sync ခွဲထားပါတယ်အဲ့3 sync ခွဲထားတဲ့အဲ့ trainee ကို player နာမှာရှိရဆရာဆရာမတွေကသူတို့ရဲ့ကိုယ်ပိုင်အချိန်ကြီးသူတို့ရဲ့သင်ကြားလာခဲ့သမျှလာ master phd ကြီးသင်ကြားလာခဲ့တဲ့စီးပူးလေးလာခဲ့တဲ့ပညာရပ်တွေကိုပညာဒါနပေးမယ့်အစီအစဉ်လေးပါဆိုအဲ့ပညာဒါနပေးမယ့်အစီအစဉ်လေးကိုဆရာအခုကျွန်တော်တို့ဆွဲတဲ့အချိန်မှာကြာရင်ဆရာဆရာမဘယ်နှယောက်နဲ့သင်ရမလဲဟုတ်လားနောက်တစ်ခါ course ဒီ course ကိုပညာဒါန course တစ်ခုစီတစ်ခုစီကို online course သင်ရင်ဘယ်နှလားသင်ကြမလဲနိုင်ပါဦးဘလောက်သင်ကြားမှုနဲ့သင်ကြမလဲနောက်တစ်ခါသင်ကြားမှုပြီးမြောက်ခြင်းတက်မြောက်ခြင်းကိုဘယ်လိုစစ်ဆေးကြမလဲဆိုတဲ့ဥစ္စာနဲ့စစ်ဆေးမှုတွေပါစတင်ပြီးတော့ plan ဆွဲရပါတယ်အဲ့လိုဆွဲပြီးတော့ဒီရှိနေတဲ့ဥစ္စာနဲ့ဆရာဆရာမဟိုဒီပညာဒါနသင်တန်းလေးတစ်ခုကို online ဘယ်သူမဆိုမြန်မာနိုင်ငံတွင်းကသူတွေနောက်တစ်ခါနိုင်ငံရဲ့ချောင်းရောက်နေတဲ့မြန်မာနိုင်ငံသူနိုင်ငံသားတွေချိတ်ဆက်ပြီးသင်ကြားနိုင်အောင်လို့လုပ်ပေးထားပါတယ်အဲ့ခါကျတော့ကျမတို့ဆရာဆရာမ6ရောက်နဲ့တင်ကြမယ်ကို့စ်တစ်ခုကို၄လသတ်မှတ်တယ်တင်ကြားချိန်ပေါင်း나이ပေါင်း160လက်တွေ့ practical လုပ်ချိန်80နဲ့나이ပေါင်း240ကို့စ်တစ်ခုကို나이ပေါင်း240နဲ့တင်ကြားဖို့အတွက်တင်ကြားပြီးအပြန်အလှန်တင်ကြားတာမှလည်းဓာတ်ရိုက်တင်ကြားတာဖြစ်တဲ့အတွက်ကြောင့်အပြန်အလှန်အဲ့ဒီရှင်းနေစဉ်အတွင်းမှာတင်ကြားတဲ့သူကမေးခွန်းမေးလို့ရတဲ့ပုံစံမျိုးနဲ့တင်ကြားသွားပါတယ်အတန်းနဲ့စတင်တကယ်တို့ပေါ့ပြီးရင် assignment တွေကိုဖြေဆိုခိုင်းမယ် all question တွေကိုလေ့ကျင့်ခိုင်းမယ်အဲ့လိုမျိုးနဲ့ဒီ Vela course တစ်ခုမှာ IT ဘာသာရပ်ပေါင်း10ဘာသာဘာသာရပ်ခွဲလေးတွေပေါ့အဲ့10ဘာသာမျိုးကိုလေ့ကျင့်တင်ကြားပေးသွားမှာပါအဲ့တင်ကြားတဲ့ဘာသာရပ်တွေတင်ကြားမဲ့ဘာသာရပ်တွေကတော့ကျမတို့ system strategy ဘိုင်း business strategy ဘိုင်း corporate activitiesand management engineering by accounting and financial affairs legal affairs your C++ java programming with project being database your data structure and algorithm web design project management software engineering security networking and not ka practice all question အဲ့လိုမျိုးနဲ့ဘာသာရပ်ဒီရှိနေတဲ့ main topic ကြီး3ခုကိုပါထပ်ခွဲလိုက်တယ်ဆိုလို့ရှိရင်ဘာသာရပ်ပေါင်း10ဘာသာလောက်ကိုဒီ Leela course တစ်ခုမှာအားလုံး IT basic အခြေခံတက်မြောက်အောင်နောက်တစ်ခါ advanced အနေနဲ့ advanced မှာလည်းအဲ့ဒီဘာသာရပ်ခွဲတွေအားလုံးတက်မြောက်အောင်လို့သင်ကြားပြီးတော့အဲ့လိုကျွန်တော်တို့ရဲ့ planner advanced for training center သင်ပေးလိုက်တဲ့ကလေးတွေဟာနိုင်ငံတကာ certificate စစ်ဆေးတဲ့အချိန်မှာလည်းဝင်ရောက်ဖြည့်ဆည်းနိုင်အောင်လို့အဲ့လိုမျိုးဥစ္စာတွေအားလုံးကိုလုပ်ပေးဖို့အတွက်ပညာဒါနအတန်းလေး online class လေးတခုကိုဖွင့်ထားပါဗျာ။ဆိုတော့ player နာကအဲ့ online class course 3ခုပြီးလို့ရှင်ဘာတွေလုပ်နိုင်တလဲ။အဲ့ဒါတော့မိခွန်းနေမေးလာနိုင်냐ဖြစ်တဲ့အတွက်ကြောင့် IPFE ဆောင်မွဲ ITPC က exam ကတင်ပြထားတဲ့ IPFE ဆောင်မွဲဖြည့်ပြီးလို့ရှင်ဟုတ်လားသူတို့ရဲ့ကျွမ်းကျင်တဲ့အရာ web developer တွေ system analyst တွေ database designer တွေ web designer တွေ IT consultant တွေလုံဆောင်နိုင်မှာဖြစ်ပါတယ်အဲ့လိုလုံဆောင်နိုင်မှာဖြစ်တဲ့အတွက်ကြောင့်ဒီရှိနေတဲ့ဒီ ID ဟိုက FE ဖြည့်ပြီးသွားပြီဆိုရင်ဟိုကနိုင်ငံတကာကုမ္ပဏီတွေနောက်တကဂျပန်ကကုမ္ပဏီတွေအဲ့ဒါတွေနဲ့အလုပ်လုပ်ဝင်ရောက်နိုင်ဖို့အတွက်ကိုမိမိအရေးချင်းလိုက်အင်တာဗျူးမယ်အင်တာဗျူးပြီးတော့မှဝင်ရောက်အလုပ်လုပ်ကြိုင်နိုင်မယ်အဲ့လိုမျိုးအစီအစဉ်လေးနဲ့ဆက်ပြီးတော့သွားဖို့အတွက်ကိုလည်းရေးဆွဲထားပါတယ်အဲ့လိုရေးဆွဲထားတဲ့အချိန်မှာဒီရှိနေတဲ့ဥစ္စာမှာဟိုပါပေါ့ဒီ IT အလုပ်ကံရရှိရေးအတွက်စဉ်းစားမယ် IT ပညာရပ်ကိုလူတိုင်းသင်နိုင်အောင်လို့ဘယ်လိုစဉ်းစားမလဲဆိုပြီးတော့ဒီအစီအစဉ်တက်လေး2020 online အစီအစဉ်တက်လေးကိုရေးဆွဲထားပါတယ်ဆိုတော့အဲ့ဒီအချိန်မှာဒီပေါ့ရေးရှည်ရပ်တည်ပြီးတော့ဒီပညာဒါန online သင်တန်းတွေကရေးရှည်ရပ်တည်ပြီးတော့မြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့ကျောင်းသူကျောင်းသားတွေသင်ကြားနိုင်အောင်ဘယ်လိုရပ်တည်ကြမလဲလို့ကျွန်တော်တို့ဆွဲတဲ့အချိန်မှာကြတော့ဆရာဆရာမတွေဘက်ကတော့ပညာဒါနပေးနိုင်တာကသူတို့ရဲ့အဖိုးမဖြတ်နိုင်တဲ့ဆရာမစီဆရာမတူးချင်းပိုင်ဆိုင်တဲ့အချိန်နဲ့ပ
ta tu ro ye master degree phd doctor wa ya de athi tin cha la de pinya yat de ko sia ma ri pak ka pinya dana pe taw ma phit par de di pinya dana sat lai online course ta khu long thau lwet nai aw young gan sayai tu meter ga tu internet access tu pi yo အခွန် software အသုံးပြုမှုလို့အထွေထွေဇယိတ်ကလေးတွေအဲ့ဒီဇယိတ် run နိုင်တဲ့ဇယိတ်ပြအတတ်သားတပါးသားကို6000နှုန်းနဲ့ပဲယူထားပါတယ်ဒါအဲ့လိုမျိုးဥစ္စာပဲပေးသွင်းရမှာဖြစ်ပါလေကျန်တဲ့ဥစ္စာကဒီရှိနေတဲ့ဥစ္စာကိုအင်တဟွာပညာဒါနသင်ကြားပေးသွားမှာဖြစ်တဲ့အတွက်ကြောင့်အခုတက်ရောက်လာတဲ့ကျောင်းသူကျောင်းသားတွေအခုနားထောင်နေတဲ့ကျောင်းသူကျောင်းသားတွေဟာ IT ပညာရပ်ကိုမိမိရဲ့နေအိမ်မှာမတော်ရမလာရပဲနဲ့မိမိရဲ့နေအိမ်မှာတခါတည်းစီပူပြီးတော့မိမိရဲ့ကိုကျွမ်းကျင်တဲ့ဘာသာရပ်ကိုစီပူနိုင်မှာဖြစ်တာဖြစ်တဲ့အတွက်ကြောင့်ဒီ ID ဘာသာရပ်နဲ့နိုင်ငံတကာမှာအလုံးလုံးချင်းတော့လေ့လာလို့တဲ့အကြောင်းကိုကျောင်းသားများအားလုံးပညာဒါန class လေးကိုစတင်လို့ရအောင်ကိုစတင်အောင်ပြောကြားပါမယ်